Hello everyone and welcome to my For You channel. If you are a new one, don't forget to subscribe my channel. Let's go the highest with technological support. Enjoy with me. If you have any suggestion, please write down in comment box. Thanks. Usually, la niya le miya umtan sa tu jigo mono miya ne ko cha cha to jigo mono miya along with mingla ba channel di ni ma pyo page ne achaung ya ro di YouTube ma data ဘယ်လိုချွေတာမလဲဆိုတဲ့အကြောင်းအရာနဲ့ပတ်သက်လို့ကျွန်တော်ပြပေးချင်တာဖြစ်ပါတယ်ဆိုတော့ကျွန်တော်အခုပြောမယ့် setting လေးတွေကိုချိန်ထားခြင်းအပြင်ဘယ်လိုဖြစ် YouTube သုံးပြီဆိုရင် data ကိုအနေနဲ့အများတော့ data အကုန်တက်တာမှာဖြစ်တဲ့အတွက်အဲ့ဒီအတိုင်းလေးအဲ့လိုမျိုး data စားတက်တာခြင်းလဲဆိုရင်တော့အဲ့ဒီအတိုင်းလေး setting လေးချိန်ထားဖို့ကျွန်တော်ပြောချင်ပါတယ်ဆိုတော့အဲ့တော့စလိုက်ကြရအောင်ကျွန်တော် YouTube တွေဝင်လိုက်မယ်ပြီးရင်ကျွန်တော်ပြီးရင် account နဲ့ဝင်မယ်ပေါ့နော်ခုတော့ဒီ account နဲ့ဝင်မယ်ပြီးရင် setting နဲ့ဝင်မယ်ဒီ setting နဲ့ဝင်ပြီးဆိုရင်ကျွန်တော်ဒီမှာဆက်လိုက်ရင် general ရဲ့ဝင်ပြီးတော့တစ်ချက်ကြည့်မယ်ပေါ့နော်အဲ့ဒီ general ထဲမှာဘာရှိလဲဆိုတော့ဒီမှာကျွန်တော်တို့ဒီ remind me to take a break ဆိုတာကျွန်တော်တို့သတ်မှတ်ထားတဲ့အချိန်တစ်ခုပြည့်ပြီဆိုရင် तू ကYouTube ကလာပြီးတော့ကိုယ်ကိုသတိပေးမှာပေါ့နော်ဒီနေ့ကန့်သက်ထားတဲ့အချိန်ပြည့်ပြီဆိုတာကိုပေါ့နော်အဲ့တော့အဲ့လိုမျိုးကိုကတနေ့ကိုဘယ်လောက်ပဲသုံးမယ်လို့သတ်မှတ်ထားပြီဆိုရင်တော့ဒီဟာကိုသုံးလို့ရပါတယ်ဆိုတော့ကျွန်တော်ဒီကောင်နှိပ်လိုက်မယ် Okay button cancel button okay reminder frequency hours minutes ဒီမှာကျွန်တော်တို့ကဒီမှာ 0 button hours minutes ဒီမှာ hour minute ပေါ့နော်ကျွန်တော်တို့ဘယ်နှစ်နာရီပြည့်ရင်ဒီ YouTube ကလာပြီးသတိပေးစေခြင်းလဲဆိုတော့ကျွန်တော်တို့ဒီမှာရွေးထားလို့ရတယ်0 button one text box ဒီမှာ hour နေရာမှာကျွန်တော်တစ်နာရီရွေးထားတယ်ပေါ့နော်2 button 10 button 15 text box ဒီမှာ minute နေရာမှာ15 minute ရွေးပေးထားတယ်သူကတော့တစ်နာရီ15 minute သူ့အတူသတ်မှတ်ပေးထားတာပေါ့နော်ဘယ်လိုဖြစ်ကျွန်တော်တို့ကကိုသတ်မှတ်ခြင်းတဲ့အနေအထားကိုဒီနေရာမှာပြောင်းရေးပြီးတော့သတ်မှတ်လို့ရတယ်ပေါ့နော်အဲ့လိုမျိုးသတ်မှတ်ပြီးတော့မှအဲ့ဒီအချိန်ပြည့်သွားရင် YouTube ကကိုသတိပေးမယ်ပေါ့နော်မင်းသတ်မှတ်ထားတဲ့အချိန်ပြည့်နေပြီဆိုတာပေါ့နော်အဲ့လိုမျိုးလာပြီးသတိပေးအောင်ဒီမှာ setting ချိန်ထားလို့ရပါတယ်ကိုကအကန့်အသတ်နဲ့အတိအကျသုံးမယ်ဆိုရင်ပေါ့လေနော်အဲ့တော့ကျွန်တော်ဒီမှာရပြီဆိုရင် okay ပေးလိုက်ပေါ့နော်ကျွန်တော်တို့အခု cancel ရနှိပ်လိုက်မယ် general switch off remind me to take a switch remind me when it's bedtime off ဒီမှာ remind me when it's bedtime ပေါ့နော်ဒါကကြတော့ဘယ်လိုလဲဆိုတော့ YouTube ကိုဘယ်အချိန်ကနေဘယ်အချိန်တွင်းသုံးမယ်ဆိုတာပေါ့နော်ဥပမာမနက်8နာရီကနေည8နာရီတွင်းဖြစ်ဖြစ်အဲ့လိုမျိုးပေါ့အဲ့လိုမျိုးကတ်သက်တာမျိုးပေါ့နော်မနက်10နာရီကနေည8နာရီအဲ့လိုမျိုးကတ်သက်တာမျိုးပေါ့နော်ဒီမှာ remind me when it's bedtime off ဒီမှာဒီကောင်ဒီကျွန်တော်ဝင်လိုက်မယ် remind me when it's bedtime ဒီ remind me when it's bedtime ပေါ့ show reminder during the start time 11:00 p.m. ဒီမှာ start time ဒီမှာမနက်7နာရီကနေသူစထားတယ်ပေါ့နော်11 am ကနေစထားတယ်ဒီမှာ time 5:00 am ဟိုမနက်9နာရီ start time 11:00 p.m. ဟော sorry မနက်ည start time 11:00 p.m. ဒီည7နာရီကနေမနက်9နာရီအတွင်းသူသတ်မှတ်ပေးထားတယ်ပေါ့နော်ဒါသူ default ရှိနေတဲ့ဟာပေါ့နော်အဲ့ဒီမှာကိုကပြင်ချိန်လို့ရတယ်ကိုထားရင်တဲ့ချိန်ပေါ့နော်မနက်7နာရီကနေည9နာရီဖြစ်ဖြစ်အဲ့လိုမျိုးသတ်မှတ်ထားလို့ရတယ်အဲ့ဒါမျိုးသတ်မှတ်ပြီးတော့မှသုံးလို့ရတယ်ပေါ့နော် time 5:00 am အဲ့လိုမျိုးသုံးညင်နေဆိုရင်တော့ဒီထဲမှာလာချိန်ထားလို့ရပါတယ် cancel button wait until I finish video to show reminder checkbox checked cancel button okay button cancel button ဒီမှာကျွန်တော် cancel နှိပ်လိုက်မယ်ဟိုဖြစ်ချင်တော့ထားခြင်း okay ပေးလိုက်ပါနော် general with appearance choose your light or dark theme upload specific voice search language location enable stat switch off navigate up button okay ဒါကတော့ general ထဲမှာလောက်ထားတဲ့ဟာလေးပေါ့နော်ဒါကတော့တုံလူတော့တိတ်တော့မလောက်ထားကြဘူးပေါ့နော်ဒါပေမဲ့အဲ့လိုမျိုးအတိအကျသုံးညင်နေဆိုတော့ဒီထဲမှာလာပြင်ထားလို့ရပါတယ်ပြီးရင်ကျွန်တော်တို့ general ပြီးရင် data saving နဲ့တစ်ချက်ဝင်မယ် data saving ထဲမှာက switch on data saving mode switch on automatically adjust set data saving mode switch on automatically adjust setting data saving mode switch off automatically adjust settings to save mode default settings ဒီမှာ data saving mode off ထားတယ်ပေါ့နော် switch off data saving mode switch off automatically adjust settings to save mobile data အဲ့တော့ data saving mode ကိုကျွန်တော်တို့က on ထားဖို့လိုတယ်အဲ့ဒါမှ
ဒီ data အကုန်တက်တာမယ်ပေါ့နော်အဲ့တော့ဒီမှာ Data saving mode switch off automatically adjust settings to save mobile data. အဲ့ဒီ data saving mode ကိုပိတ်လိုက်တာနဲ့ဖွင့်ထားလိုက်တာနဲ့နောက်မှာရှိတဲ့ Switch off. Default settings. Reduce video quality switch off. ဒီ video quality short ချတာတွေ Switch off. Reduce download quality switch off. download quality short တာတွေ Switch off. Only download over Wi-Fi and unrestricted mobile data switch off. ဒါတွေပေါ့နော်အားလုံးတစ်ခါတည်းသူ့အတူ auto on တော့မှာဖြစ်ပါတယ် Data saving mode switch off automatically. On. ဒီ data saving mode ကို on လိုက်မယ် Switch. Default settings. Reduce video quality switch on. အဲ့တော့ဒီအောင်လေးအကုန်လုံး on ရတယ်ပေါ့နော် Reduce. Switch on. Only. Switch on. အားလုံး on တော့ပြီ okay Back button. ပြီးရင်ကျွန်တော်ဘတ်ထွက်လိုက်မယ် Downloads. Video quality preferences. Data save. General. Data saving. Video quality preferences. ပြီးရင် video quality preferences ထဲကိုဝင်လိုက်မယ်ပေါ့နော် Video quality on mobile networks. Auto recommended. Radio button unchecked to just to give you the best experience for your conditions. ဒီမှာ auto ရှိရပေါ့နော် auto ကကြတော့သူဒီ YouTuber တွေတင်လိုက်တဲ့quality အတိုင်းထွက်လာမှာပေါ့နော်ဒါသူတို့360နဲ့တင်360နဲ့ထွက်လာတယ်မဲ့အဲ့ဒီပုံစံမျိုးပေါ့နော် Higher picture quality radio button unchecked. ဒီ higher picture ကြတော့ data ပို့ကုန်တယ်အဲ့ဒါကြတော့အဆင်မပြေဘူးကျွန်တော်တို့ကဘာထားရမလဲဆိုတော့ဒီ data saver ဆိုတာဝယ် Data saver radio button check lower picture quality. ဒီမှာ data saver ပေါ့နော် lower picture quality ဒါပုံကတော့ဟိုအရေးအသွေးရော့သွားမယ်ပေါ့နော်ဒါဘယ်လိုပဲဖြစ်ကျွန်တော်တို့ data saver data အကုန်တက်တာချင်းတော့အဲ့ကောင်ထားရမယ် Auto recommended. Radio button checked to just to give you the best experience for your conditions. ဒါကတော့မဆိုင်တော့ဘူးပေါ့နော် Back button. Watch on TV downloads. Video quality preferences. ဒီ video quality preferences ထဲပြီးသွားရင်ကျွန်တော် download တွေကိုဝင်ရမယ် Downloads. download ထဲမှာ Download quality low 144p. ဒီမှာ download quality ကျွန်တော်တို့က YouTube က download ဆွဲမယ်ဆိုရင် quality မှာကျွန်တော်တို့က 144p ကျွန်တော်တို့144ထားထားတယ်ပေါ့နော်အနိမ့်ဆုံး quality ပေါ့အဲ့တော့အဲ့ဒါမှကျွန်တော်တို့ YouTube က download ဆိုရင် data စာတက်တာမယ်ပေါ့နော် Download over Wi-Fi only switch on. ဒီမှာ download over Wi-Fi only ဆိုတာ download ဆွဲတာ Wi-Fi နဲ့ပဲ Wi-Fi နဲ့ကြာမှဆွဲမယ်ဆိုတဲ့ပုံစံမျိုးထားတာပေါ့နော်ကျွန်တော်တို့download ဆွဲခြင်းနေဆိုရင်တော့ဒီကောင်လာပိတ်ထားဖို့လိုပဲပေါ့နော် YouTube ကဒီ mobile data နဲ့ download ဆွဲမယ်ဆိုရင်တော့ Recommend downloads switch off. ဒီ recommend download ဆိုတော့ပိတ်ထားမှရမယ်အဲ့ဒါဘာဖြစ်လို့လဲဆိုတော့ဒီ YouTube ကိုကျွန်တော်ဟို internet ဖွင့်လိုက်တာနဲ့ဒီကောင်ကဒီ download recommended ကြီးလာပေါ်နေမှာပေါ့နော် notification မှာအဲ့တော့ဒီကောင်ပိတ်ထားဖို့လိုတယ် Use SD card switch on. okay ဒါတွေကတော့ Downloading. Delete all downloads. မဆိုင်တော့ဘူး Back button. Hash watch on TV downloads. download ချိန်ပြီးသွားပြီဆိုရင်တော့ရပြီ About. Hash watch on TV downloads. အဲ့တော့ပြီးရင်ဘာလုပ်ထားဖို့လိုလဲဆိုတော့ဒီဟိုပါပေါ့နော် YouTube ရဲ့ဒီ auto play ဆိုတာကို off ထားဖို့လိုတယ် auto play ကကြတော့ဘာမှရှိလဲဆိုတော့ကျွန်တော် video တစ်ခုခုဖွင့်လိုက်ပြီဆိုရင်အဲ့ဒီမှာ auto play မှာ switch off ဖြစ်နေရဆိုရင်အဲ့ဒီကောင် on ဖြစ်နေရဆိုရင်အဲ့ဒါကိုပိတ်ထားဖို့လိုတယ်ပေါ့နော်ဒီဒါကတော့ရိုးရိုး YouTube နဲ့ဆိုရင်တော့ဒီလိုလုပ်အောင်မယ်ပေါ့နော်အဲ့တော့YouTube Vans နဲ့ကြတော့နည်းနည်းလေးတော့ကွာတယ်ပေါ့တော်တော်များများတော့အတူတူပါပဲအဲ့တော့ YouTube Vans နဲ့ကိုတစ်ချက်ကြည့်အောင် My launcher. My launcher. Search. Apps list. At the voices end. Smart. Fiber. Files. YouTube fast. YouTube Vans ထဲကိုဝင်လိုက်မယ် No connection. YouTube fast. YouTube. Notification. Search button. YouTube. No connection. Live. Text. Selected. Retry. The next time you're offline. Account. ဒီ account ထဲကိုဝင်လိုက်မယ် Close. Close button. account ထဲကိုဝင်ပြီးကျွန်တော် setting ထဲကိုဝင်မယ် Data YouTube. Insert your data YouTube. Settings. Settings. Map. Watch on TV. Free. Back. General. 1 of 8. General. ဒီမှာ general ထဲမှာရှိတဲ့ဟာတွေကတော့အတူတူပဲပေါ့နော် Background and downloads. 2 of 8. သူကြတော့ background and download ဖြစ်သွားတယ်ဒီ background and download တွေကိုတစ်ချက်ဝင်ကြည့်အောင် Background. Download. 3 of 10. Playback. Download. Playback. Always on. 2 of 10. Double ဒီမှာ tap. playback ဒါတော့ဆိုင်ပေါ့နော် Download quality. Low. 144p. 4 of 10. ဒီမှာ download quality မှာ 144p. ဒီမှာ download quality မှာပထမ YouTube ကလိုမျိုးပဲပေါ့နော်144ပဲကျွန်တော်တို့ထားထားတယ် Download over Wi-Fi only. On. Switch. Download and help. Find. Recommend downloads. Off. ဒီ recommend download လည်းပိတ်ထားမယ် Download and help. Delete all downloads. Available. Zip. Navigate. System. Settings. Back. Watch on TV. Caption. Accessibility. Sponsor block settings. Uses sponsor.j.app API. Advanced settings. 15.33.34. Advanced settings. ကျွန်တော် van setting နဲ့ကိုတစ်ချက်ဝင်မယ် Advanced notification. van setting နဲ့ဝင်ပြီးရင် Settings. Notification settings. 1. Google device registration and Google Cloud messaging needs to be enabled for notification. 2. Advanced settings. Content override. 404. Video settings. 5 of 14. ပြီးရင်ကျွန်တော်ဒီ video setting နဲ့ကိုတစ်ချက်ဝင်ရမယ် Video settings. Video settings. Max resolution. Currently not overriding the maximum.
Preferred video quality Wi-Fi. Auto. 2 of 4. Preferred video quality Wi-Fi. Auto. ဒီမှာ Activate. ဒီ prefer ဒီ Wi-Fi ရတော့မဆိုင်ဘူးပေါ့နော် Preferred video quality mobile. 144p. 3 of 4. Preferred video quality mobile. ဒီမှာ 144p. ဒီ prefer video quality mobile ပေါ့နော်ဒီမှာတော့ကျွန်တော်တို့က144ပဲထားရမယ်အဲ့ဒါမှကျွန်တော် video တွေ play တဲ့ခါကျရင်သူက 144p နဲ့ play ပေးမှာဆိုတော့ဟိုပါပေါ့ data တိတ်မကုန်တော့ဘူးပေါ့နော် Preferred video speed. Auto. 4 of 4. okay Setting. Layout setting. Misk. Layout. Add setting. 6 of 14. ဒီလောက်ဆိုရင်တော့ Activate. ဒီလောက်ဆိုရင်တော့ရပါပြီကျွန်တော် YouTube fans နဲ့မှာလည်းဟိုပါပေါ့ဒီ auto play ကိုပိတ်ထားမယ်ဆိုရင်ဒါအားလုံးအဆင်ပြေပြီပေါ့နော် okay အဲ့တော့ဒီနေ့ video တော့ဒီလောက်ပါပဲကျွန်တော် video အဆုံးမသတ်ခင်မှာဒီအခု channel YouTube channel ကိုလည်း subscribe မလုပ်ရသေးရင်လုပ်ဖို့နဲ့နောက် Telegram နဲ့ Facebook တွေမှာလည်းတွားပြီး join ထားဖို့ပြောရင်းနဲ့ဒီနေ့ video ကိုဒီလောက်နဲ့ပဲအဆုံးသတ်လိုက်ပါတယ်အားလုံးအဆင်ပြေမယ်လို့မျှော်လင့်ပါတယ်ဗျ